อารมณ์แม่มิงลาบักเมียจันโอรุยเอ็มติงกาเชนิกานีเปียนเลจูซูไลบาร์เองจันโอรุยเอ็มติงกาเชนิกานีที่นี่เดินเซบีเมจจอมยองกาโดเชนเซียลีเซียงเอเย่แล้วนี่กูเดินเซบีมาเว็บพิบาร์เองเมียที่ว่าจะนี่กูน้ำเซบีมาจันโอรุยเอ็มติงกาเชนิกูสักครู่มันยารีสูงสักครู่เนี่ยบีอาบีตัวจาวของเมียลายเซียลีเจตุบีตัวจาวของเมียอารมณ์โน้ชิเมจิชิปรามองเซียชนะจีนกูฮิจามาจีนเนี่ยบีสงยาบาซิลูเล่ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေစုတော်မြတ်တာပို့သလိုက်ပါတယ်ကေပူဆက်လက်ပြီးတော့ရှမ်းစရာလေးဆရာငယ်ရဲ့ဥပေရင်ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးကြပါခင်ဗျာအခုတစ်ခါနားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးတွေအားလုံးဆက်ဆက်ရရဆယ်လာပိုင်းတွေမှာအဆင်ပြေကြပါစေကြောင်းဥစွာဆုတောင်းရင်းနဲ့တနင်္လာသားသမီးတွေဒီရဲ့မိတ်ဆွေတို့ရဲ့စိတ်ထဲမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအတွေးလွန်ပြများနေပါတယ်မိမိအနေနဲ့လက်ရှိအလုပ်ငန်းကနေချိဆက်လုံဆောင်ကျင်တဲ့စိတ်တွေကိုချစ်တို့ဆောင်ရွက်ဖို့အတွက်ကိုအားနည်းနေရမျိုးတောင်ကြီးသားချင်းနေပြီးခေါ်ပြီးပါရတယ်။အာဆီယံမှာဖက်တောက်လေမစ္စတာဘာကြီးကဂျီနီလာဟုတ်လား။ဆိုတော့မစ္စတာရဲ့စိတ်ထဲမှာမဖြစ်ပေါ်လာရသေးတာတွေကိုဒါကိုလွှတ်ရင်ကောင်းမလားမလွှတ်ရင်ကောင်းမလားဆိုပြီးတော့တုံဆိုင်တွေ့ဝင်နေတဲ့စိတ်မျိုးတွေဖြစ်နေပါတယ်။ဒါကြောင့်စိတ်တက်ကြပဲအရာရာကိုဖြစ်ရှင်တဲ့စိတ်ကိုအားကြီးအောင်ချစ်တို့ဆောင်ရွက်လှုပ်ဆောင်ရကိုမအားတာကောင်းမှုစီတာအတူတူပဲဖြစ်နေတယ်။ဒါကြောင့်မိမိတို့အနေနဲ့လက်ရှိဖြစ်မလာသေးတဲ့အရာတွေကိုစိုးရိမ်ပူပန်နေပဲနဲ့ရှေ့တိုးဆောင်ရလှုပ်ဆောင်ရပုံမအတာကောင်းမှပါတယ်အတွေးလွန်နေတာမျိုးတွေအများကြီးတွေးတာမျိုးထက်ဟောစိတ်ထဲမှာထင်တာမျိုးကိုတကနေတိုင်းနဲ့လှုပ်ချလိုက်ပုံမအတာကောင်းမှပြီးတော့အဆင်ပြေမှုတွေရရှိစေနိုင်မှာအတေချာပဲဖြစ်ပါတယ်ခင်ဗျာကျောပါတယ်ဆရာကြီးညီမတက်ဖို့ကျောပါတယ်ကျေးဇူးတင်ပါတယ်နော်ဆရာထို့အတူမိတ်ဆွေတို့ဒီရက်လာအတွင်းမှာကျမ်းမာရင်နဲ့ပတ်သက်လာတဲ့အခါမှာဥကောင်းနဲ့ပတ်သက်တာမျိုးလေးတွေမျက်စိအာရုံကြောနဲ့ပတ်သက်တာလေးတွေအတူပြုဆိုင်ရလိုအပ်ပါတယ်ဥကောင်းနဲ့ပတ်သက်လို့ရှိရင်မူဝေတာမျိုးလေးတွေတင်းလာတာတမီးဥကောင်းကြိုက်ခဲတာမျိုးလေးတွေမျက်စိတွေနာတာမျိုးလေးတွေမျက်စိကြိုက်တာမျိုးလေးတွေပြုဆိုင်ခေါင်းမူးခေါင်းကြိုက်တာမျိုးလေးတွေဖြစ်အပ်တတ်ပါတယ်တို့တော့ဆူဆူဝါးဝါးမရှိဘဲနဲ့အတွေးလွန်ပြားညားနေလို့လည်းဖြစ်ပါလိမ့်မယ်ခင်ဗျာထို့အတူလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါမှာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်မိတ်ဆွေတို့အနေနဲ့ဒီကာလဟာနော်ဟိုမိမိတို့အနေနဲ့လုံငန်းဟောင်းအလုတ်ဟောင်းတွေကိုလှုပ်ဆောင်တာတဲ့အလုတ်တစ်တီလှုပ်ရှင်တဲ့အရာတွေကိုတိုးချဲ့လှုပ်ဆောင်ဆောင်ရွက်တာပုံမူအားသာကောင်းမှုပါလေ။မိမိတို့အနေနဲ့လုပ်ငန်းရာထူးလုပ်ငန်းနဲ့ပတ်သက်လာရင်လုပ်ငန်းအပြောင်းရွှေ့လေးတွေတည်င်းလေးတွေကြားရတတ်ပါတယ်။လုပ်ငန်းရာထူးကိုင်ငန်းနဲ့ပတ်သက်ရင်ရာထူးတိုးတာမျိုးရာထူးတက်တာမျိုးလေးတွေကြုံတွေ့ရတတ်ပါတယ်။ထို့အတူရာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ရဝေးနေဝေးကိုပြောင်းရတာမျိုးလေးတွေရာထူးလုပ်ငန်းတိုးတာမျိုးလေးတွေကြုံရတတ်ပါတယ်။ဒါကြောင့်လုပ်ငန်းရာထူးနဲ့ပတ်သက်လို့ပြောင်းရွှေ့တာမျိုးတိုးတက်တာမျိုးတည်င်းကောင်းကြားရတတ်တော့အပတ်တာအပိုင်းချဖြစ်ပါတယ်ခင်ဗျာ။ပြန်ဖြစ်ပါလေ။ဒါကြောင့်လုပ်ငန်းကိုင်ငန်းရာထူးလုပ်ငန်းနဲ့ပတ်သက်လာရင်အရာရာရှိလို့ဆောင်ရွက်ရအကောင်းဆုံးနဲ့အထူးရောက်ဆုံးလာမျိုးဖြစ်တဲ့အတွက်ဒီရဲ့အခွင့်အရေးကိုလက်လွတ်မခံမဲ့ခြေထိုးဆောင်ရွက်လှုပ်ဆောင်ရအကောင်းဆုံးဖြစ်ပါလေ။သို့တော့ငွေကြေးနဲ့ပတ်သက်လာရင်ငွေကြေးကံနဲ့ပတ်သက်လို့ရှိရင်စိတ်ထဲမှာဘဝမကြအာမရဖြစ်တတ်တယ်။မျော်လင့်တာကဒီလောက်ရရှိလာတာဒီလောက်ဆိုပြီးတော့စိတ်ထဲမှာဘဝမကြငွေကြေးနဲ့ပတ်သက်လာရင်ကိုယ့်ကိုယ်အာမရတော့ကာလနှုတ်ကနေညှင်းညူနေတော့ကာလဖြစ်တယ်။တို့တူငွေကြေးနဲ့ပတ်သက်လာရင်မိသားစုကိစ္စအိမ်ငွေရေးကိစ္စလူမှုရေးကိစ္စမိတ်ဆွေအပေါင်းအသင်းကိစ္စအဝဝတွေကြောင့်ငွေကုန်ကြေးကြညရတတ်ပါလေအထူးသဖြင့်မိန်းအားအဓိကအားဖြင့်ငွေကြေးနဲ့ပတ်သက်လာရင်မိသားစုအိမ်ငွေရေးကြောင့်မိသားစုအိမ်ငွေမှုပြဿနာငွေကုန်ကြေးကြညရတတ်ပါလေလုပ်ငန်းနဲ့ပတ်သက်လာလို့ရှိရင်အလုပ်တွေလုပ်ငန်းတွေရာထူးတွေရှေ့တိုးလှုပ်ဆောင်ဆောင်ရွက်ရအကောင်းဆုံးဖြစ်ပါလေအဟောင်းနဲ့ပတ်သက်လာရင်အဟောင်းနဲ့ပတ်သက်လာရင်မိတ်ဆွေဟောင်းအပေါင်းအသင်းဟောင်းဤစားဟောင်းဟောဒါမျိုးတွေအဟောင်းနဲ့ပတ်သက်လာရင်ဘာမှမကောင်းပါဘူးလုပ်ငန်းဟောင်းတွေနဲ့ပတ်သက်လို့ရှိရင်အခက်အခဲအကျန့်အကြာလေးတွေပေါ်ရတတ်တဲ့အတွက်ဂရုစိုက်စင်ရင်ပေးရလို့ပါတယ်လုပ်ငန်းတွေအလုပ်တွေစတင်လှုပ်ဆောင်မှာအဟောင်းတွေကိုတိုးချဲ့တာမျိုးတက်ကိုယ်ကိုယ်တိုင်းရုံးထွက်နိုင်ဖို့လိုအပ်တဲ့အပတ်အပိုင်းချဖြစ်ပါတယ်စားတောက်ကုန်လုပ်ငန်းတွေစံစီစေးစားဆက်ပစ္စည်းလုပ်ငန်းတွေစာရေးကိရိယာပတိပပုဘေးဒင်ဘေးဒါစမ်းကြံတရုတ်ဆောင်အစိုးရကအမှုပညာတုက္ကမနဲ့ပတ်သက်တဲ့လုပ်ငန်းတွေရှေ့တိုးဆောင်ရွက်ရအကျိုးပေးအားသာကောင်းမှာပါတယ်ထို့အတူအလှပရေးရာတွေအထယ်လေးထိထိပနက်ဆက်သွယ်ရေးစေဝါဆိုင်ရာလုပ်ငန်းတွေအားလုံးအကျိုးပေးတယ်အကျိုးမပေးတာကတော့နှစ်ချက်လောက်ပဲရှိတယ်အထူးသဖြင့်အိမ်သွင်းမှုကိစ္စတွေမှာကိုကဦးစီးဦးဆောင်လုပ်တာမျိုးညံ့ပါတယ်အများနဲ့ပတ်သက်တဲ့လုပ်ငန်းတွေဘာသာရေးဆိုင်ရာကိစ္စတွေအိမ်သွင်းမှုဆိုင်ရာကိစ္စတွေတော့ဒါမျိုးကိစ္စတွေကိုအများနဲ့ပတ်သက်လို့ကိုကဦးစီးဦးဆောင်ပြီးတော့စေတနာတွေဝေဒနာဖြစ်ရတတ်တယ်လို့ဆိုလို့ရင်းဖြစ်ပါတယ်ဒါကြောင့်မိမိအနေနဲ့အတွေးလွန်တုံ့ဆိုင်မနေပါနဲ့အမေကအပေါ်ရစီအပေါင်းင်းနဲ့ပတ်သက်လာရင်ကိုကဦးစီးဦးဆောင်မလုပ်တင်ပါဘူးဘာသာရေးဆိုင်ရာကိစ္စတွေမှာအားနဲ့ဈေးပါတယ်အပေါ်ရစီအသင်းအပွဲနဲ့ပတ်သက်တာမျိုးတွေထက်ကိုကိုယ်တိုင်တူတဲ့တယောက်တည်းဦးစီးဦးဆောင်လုပ်တာကိုပြီးအဆင်ပြေပါတယ်လုပ်ငန်းရာထူးနဲ့ပတ်သက်ရင်ကိုကလှုပ်ပြီးတလောက်မိသားစုအိမ်ဝင်ရင်းနဲ့ပတ်သက်လာရင်ကိုကလှုပ်ပြီးတလောက်ငါ့ကိုအတိအမှတ်ပြုခြင်းမခံရဘူးငါ့ကိုဒီနေရာကနေငါလှုပ်ပြီးတလောက်ငါ့ကိုမတိမပါလားဆိုရဲစိတ်မျိုးတွေနဲ့အားငယ်စိတ်တွေဝင်တတ်ပါတယ်ဘယူဆိုင်စင်ပြေပေးဖို့လိုအပ်ပါတယ်လူငယ်တွေအရှိရေးမှာချစ်သူကြီးသားရရှိတတ်ပါတယ်မိမိချစ်တော်မြတ်နိုးတော်သူကိုတုံဆိုင်တွေ့ဝေနေတာမျိုးတက်မိမိချစ်တော်မြတ်နိုးတော်သူကိုပြောဆိုလှုပ်ဆောင်လိုက်ပါအစီအအောင်မြင်တိုးတက်ကောင်းမှုပြီးတော့မိမိတို့ဟောထချက်တောင်းဆိုပြီးတော့လက်ကမောင်းခတ်ပြီးတော့အစီပြေသွားမှသိကြပဲဖြစ်တယ်သို့တော့တမိကြီးသားရေးတွေနဲ့ပတ်သက်လာရင်မိမိရဲ့ချစ်သူရဲ့အစင်မပြေမှုတွေမိမိရဲ့ပူဇော်ပတ်ရဲ့မိမိရည်စားရဲ့အစင်မပြေမှုတွေကြောင့်ပူပါလိုက်ပြီးတော့စိတ်တက်တာအစင်မပြေအားငယ်ရတတ်တော့အပ္ပတာဖြစ်တယ်။သို့တော့အဆက်အသွယ်ပြတ်နေသူတွေပြန်လဲအဆက်အသွယ်ရရှိနေနိုင်ပါတယ်။သို့တော့
อภังเดมไม่สุยเนี่ยน้าเลี้ยมยุสสุสวยขันยาตัดเด็ดไว้กายุสายสินเนี่ยตัดทายาลูกอัตโตอัปปะดาบเชื่อไปถ้าบีอมุยกิสาอามุกิสาเนี่ยมาอมุกิสาพี่นี่ดูเรื่องอเมริกามีมาลูกบ้านเนี่ยอมุยกิสาพี่นี่ได้ดูเรื่องนั่นเลยกายุสายสินเนี่ยไปยังลูกอัปปะพี่นายเนี่ยปัตตาเย่เนาะมิมิเนี่ยไม่เต็นจนามิโอลีพี่นายเนี่ยปัตตาลูมิมิวาดนำบาร์เรลูกดีมาชี้ชาลูกเซ็งมาเบี้ยวมาနိုင်ငံခြားခရီးသွားပတ်စပို့လုပ်ငန်းဗီဇာလုပ်ငန်းနဲ့ပတ်သက်လာရင်ဒီလဟာရှေ့တိုးဆောင်ရွက်ရင်အကောင်းဆုံးနဲ့အားအသာဆုံးနဲ့ဆောင်ရွက်လို့ကောင်းပါတယ်နိုင်ငံခြားကိစ္စတွေခရီးသွားကိစ္စတွေအကျိုးပေးပါတယ်ဘာသာစကားသင်တန်းနဲ့ပတ်သက်တာမျိုးလေးတွေအကျိုးပေးတော့ကာလဖြစ်တယ်အပြောဆိုနဲ့ပတ်သက်တာမျိုးလေးတွေရှေ့တိုးဆောင်ရွက်လုပ်ဆောင်ရအောင်လုပ်ဖြစ်တို့တော့ပါဝင်ခြင်းတပုတ်လီပဲပြောခံရတတ်ပါတယ်အပေါင်းအသင်းမိတ်ဆွေတွေနဲ့အပြောမကျူးပါနဲ့အမားများတတ်တော့ကာလပိုင်းတာဖြစ်ပါတယ်မိတ်ဆွေအပေါင်းအသင်းအရင်းတွေဒုက္ခပေးတတ်ပါတယ်အိမ်အောင်ကြီးမှာဆိုရင်တော့ညနေချင်းဆိုင်ရင်ကိုတယောက်နဲ့တယောက်ဦးနဲ့ဦးပြဿနာတွေထပ်တယ်ပြီအိမ်အောင်ကြီးမှာညနေချင်းဆိုင်တိုင်းပြဿနာအချို့လေးတွေပေါ်လာရတဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါလေအိမ်အောင်မင်းနဲ့ပတ်သက်လာတယောက်နဲ့တယောက်ဦးနဲ့ဦးနားလည်မှုရယူရခက်ခဲသောကာလဖြစ်တဲ့အတွက်တယောက်နဲ့တယောက်ဦးနဲ့ဦးပြဿနာအချို့လေးတွေပေါ်လာတဲ့အတွက်အတတ်နိုင်ဆုံးညနေချင်းဆိုင်လှုပ်ဆောင်တာမျိုးထပ်နားလည်မှုများစွာယူရမယ့်ကာလဖြစ်တယ်ဗဇက်ကဖရလက်ကကာယဖြစ်တတ်ပါတယ်ဒါကြောင့်ဖရတရားဘာသာရေးမှာဆိုရင်သိတာထပူမူတိုးချက်လှုပ်ဆောင်ရအောင်လုပ်ဖြစ်တယ်ကောင်းဝင်တတ်ပါလေစပစ်စီဝင်တတ်ပါလေရွှေငွေပဒံများကြောက်ညံ့ရေဒနာစိန်ရွှေရေဒနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်အောင်ဝင်တတ်ပါလေလက်လွန်ထားတဲ့ငွေကြေးတွေမှာပြန်လဲတောင်းဆိုပါရရှိစေနိုင်ပါလေတို့ရတွင်လုပ်ငန်းအလုပ်မိမိအိမ်အတွင်းမိသားစုတွေမှာစုံမကောင်းတဲ့အောက်လန့်ဓာတ်နဲ့အဆရှိတဲ့ပညာရက်တွေနဲ့ပူစားတိုက်ခိုက်ခြင်းမျိုးတွေကြုံရတတ်ပါလေဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါလေထို့အတူပဲခြေလက်အင်္ဂါနဲ့ပတ်သက်လာရင်လေကိုကိုယ်တိုင်မောင်းနှင်ခိုက်ရွယ်ထိတွေ့ရခါမှာဂယုဆိုင်ပေးပါတိုက်ခိုက်တာမျိုးလေးတွေချုံညွန်းတာမျိုးလေးတွေအုံပွားမဖြစ်ပါစေနဲ့ပေါ်လာတတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါလေနော်ထို့အတူပဲမိတ်ဆွေတို့ဒီရလာအတော်အတွင်းမှာဆိုရင်အရေးကြီးတဲ့လုပ်ငန်းတွေကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြားလို့ရှိရင်မိတ်ဆွေတို့အနေနဲ့ဒီရလာအတွင်းမှာဆိုရင်နော်14ရက်နေ့တို့မဟုတ်18ရက်နေ့ဒီမှာဖြစ်စေ23ရက်24ရက်နေ့ဒီမှာဖြစ်စေပြောဆိုလှုပ်ဆောင်ရင်အောင်မြင်အားသာပြီးတော့ကောင်းမှုစေနိုင်ပါလေထို့အတူပဲအချို့ပြည်ရဲ့တွဲဖက်လှုပ်ဆောင်လို့ရတဲ့နေသားတွေအနေနဲ့ဆိုရင်ဗုဒ္ဓဘုရားသမီးတွေနဲ့တွဲဖက်လုပ်တာမျိုးစနေသားသမီးတွေနဲ့ပေါင်းဆက်ဆက်လုပ်တာမျိုးတွေအချို့ပြည်ပါလေစာချုပ်ကိစ္စစားတောက်ကုန်ကိစ္စအတစ်ဆက်တင်လုပ်လို့ရတဲ့အလုပ်တွေအချို့ပြည်ပါလေနိုင်ငံခြားခရီးသွားနဲ့ပတ်သက်ရင်ရှေ့တိုးဆောင်ရွက်လို့ကောင်းပါလေပညာရေးနဲ့ပတ်သက်တဲ့အရာမျိုးလေးတွေမှာတော့နည်းနည်းလေးထင်မှော်ကြကြတတ်ပါလေမိတ်ဆွေအပေါင်းအသင်းချင်းတွေနောက်ကျောကိုသားနဲ့ထိုးတတ်ပါလေဒါလေးတစ်ခုပြီးဆိုင်ပြီးလို့လိုအပ်တာပေါ့အချို့ပြည်စီတဲ့အကြောင်းတွေအနေနဲ့ဆိုရင်ကျတော့ရအောင်လို့အနီရအောင်လို့အစိမ်းရအောင်လို့ပါတော့အရာတွေကိုများများဝတ်ဆင်ဆောင်ရည်အောင်မြင်နိုင်ပါလေခင်ဗျာเนาะတို့တို့အချိုးပြည့်တဲ့ကဏ္ဍအဖျားတွေအနေနဲ့၄ကဏ္ဍ9ကဏ္ဍ9ကဏ္ဍဟာမိတ်ဆွေတို့ရကံကိုအသာကောင်းမှုတိုးတက်စေနိုင်ပါလေတောင်မဆူဆူရက်တွေကိုခရီးထွက်တာမျိုးပါမိမိရဲ့ကံကိုစမ်းကိုတက်စီဖို့အတွက်ကောင်းမွန်တော့ဟောမိတ်ဆွေအပေါင်းတဲ့လုပ်ငန်းတွေနဲ့စောင့်ကြိုနေနေရပါလေခင်ဗျာเนาะတို့တို့ပဲအချိုးမပေးအားနဲ့စေတဲ့အရာလေးတွေကတော့တနင်္ဂနွေတာသမီးတွေနဲ့ပတ်သက်လို့စိတ်ညစ်ရတတ်ပါလေတို့တို့ကြောက်ကြမသိအောင်အိမ်အောင်မသိအောင်လှုပ်ထားတဲ့ငွေကြေးတွေမှာပြဿနာအရှူလေးတွေပေါ်လာတတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်တို့တူမိတ်ဆွေတို့ဒီရလာအတော်အတွင်းမှာဆိုရင်တော့ပဝင်းကျင်ကိုဇေယျကြံပေးချင်တာတော့ဂယုဆိုင်မိတွေပါနဲ့ဒုံတော့ခတ်အပါရောပဝင်းကျင်မိတ်ဆွေပေါင်းတဲ့နေရာမဟုတ်မဟတ်တပုတ်လီလွင်တိုက်ခိုက်ဆွဆွဲရိုးစွတ်တတ်ပါတယ်ပြီးတော့မိမိရဲ့အားနည်းချက်ကိုအခွင့်ကောင်းယူတတ်တဲ့အတွက်တနင်္လာသာသမီရဲ့ဂယုဆိုင်ဆင်ကျင်ပေးရန်လိုအပ်ပါတယ်ခင်ဗျာကောင်းပြီဆိုတော့မိတ်ဆွေတို့ဒီရလာအတော်အတွင်းမှာတနင်္လာသာသမီကြာစာပရိသာသမီတွေနဲ့တွဲဖန်လှုပ်ဆောင်တာမျိုးလေးအားနည်းစေတာအသေးချာပဲဖြစ်တယ်အမွေကိစ္စတွေအမှုကိစ္စတွေနော်ဆာရုံးကလနာကိစ္စတွေမှာဒီလအတွင်းမှာညံ့ပါလေဒါဆိုကောင်းပြီအထုသဖြင့်မိုးပြာရောင်းလို့အထုသဖြင့်နော်မိုးပြာရောင်းလို့နော်အပန်းရောင်းလို့ကိုနည်းနည်းဂယုဆိုင်စင်ကျင်ဝစ်စင်ဇီလိုပါတယ်ထို့အပြုလာတိုင်းမှာဆိုရင်တော့နော်9ရက်နေ့နဲ့12ရက်နေ့ဂယုဆိုင်စင်ကျင်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်လိုရာအမှုပြုမှုဆောင်ရွက်တိုင်းမှာမြက်စွာဖရားမှာအမွေတန်တာလေးစွပြန်းပြီးတော့သွားပါကအောင်မြင်ခြင်းနဲ့တိုးတက်ခြင်းလေးရရှိစေနိုင်ပါတယ်ဆရာပေးအချက်လက်တွေပို့ပေးလို့ရမလားလုပ်ပေးကြည့်မယ်လေဟုတ်ပို့ပေးလို့ရပါတယ်ကိုထွန်းထွန်းနော်ဟိုကျေးဇူးတင်ပါတယ်ဆရာရဲ့ပေးကမရသေးတာနော်ပုံမှန်ဆိုဆရာငယ်ပေးဗေဒင်ပေးက follower 2000ကျော်တယ်နော်တော်တော်မရသေးဘူးဖြစ်နေတယ်နော်အဆရာလည်းတောင်ကြီးရဆိုတော့နေရဆိုတော့ဒါကြီးအားနာတယ်ပေါ့အားနေတယ်ပေါ့ဒီနေ့ဒီလိုဖြစ်လာမယ်တော့ဆရာကတွေးမိထားတယ်တော်တော်ဒါဆော့ဆော့ဖြစ်မယ်ဆိုတော့မတင်မိတာအမှန်ပဲဆရာလည်းနေဆိုဟောကန်ညဆို online ပြောတာကုတာလေးနေဆိုတော့အခက်ခဲလေးညဆိုရှိနေတော့အလှမပေးနိုင်တာပေါ့ကိုမွင်လင်းလင်းပြောရရင်ဆရာကဆရာကဘယ်နေရာရောက်ရောက်ဆရာက0ဘဝစားခဲ့တယ်တော့ဘာမှမတော့ဆုံးနေမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ဘယ်တော့မှလည်းစိတ်တမ်းမကြပါဘူးနော်။ဘာလို့လဲ။စိတ်တက်ကြရင်တော့ခဏပေါ့။ဘယ်တော့မှသူတစ်ပါးတုပ်တစ်ယောက်ကြောင့် social media အကြောင်းကိုယ်ကိုကြံ့ကြံ့ဟန်တာတော့အောင်လှုပ်ဆောင်နိုင်မယ်လို့မျိုးမဟုတ်ဘူး။ဆရာကနော်။လိုချင်ရအောင်ပေါ့နော်။ဆိုတော့ကောင်းပြီးထားလိုက်တော့ဒါကြီးက။ဒီလအတွင်းမှာနော်အရေးကြီးတဲ့လုပ်ငန်းတွေပြောဆိုလှုပ်ဆောင်တဲ့အခါမှာမျက်စွာဖျားရှင်ကိုအမွေးနဲ့သာလေးစွဖြန်းပြီးတော့လိုရာကိုပြုမှုဆောင်ရွက်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေနိုင်ပါလေ။အဆက်ဆက်ရရအစဉ်ပြေစေပြီးတော့နော်ဟုတ်လား။ဟိုမိမိရဲ့အကြံအစီတွေအောင်မြင်တိုးတက်စေဖို့အတွက်ထက်ခံရတာတော့မဟုတ်ဘူးခင်ဗျာเนาะအကန့်ရတာတော့မဟုတ်ဘူးเนาะဆိုတော့အစအစအရာအစင်ပြအောင်မြင်တိုးတက်ဇေယျလို့ငါမိတ်ဆွေတို့အနေနဲ့ဒီရလာအတော်အတွင်းမှာဆိုရင်တော့
อาทิตย์ฉันพิวรู้ตบาสวยเนาะมิตรตัวตอนนี้ก็คนละคนละใจดีๆสัตยาดีๆอาทิตย์ฉันพิวว่าก็สั่งสายเอาเงินพิวเอาสั่งสายกันกองหน้าสิมาอาทิตย์จะไปพิบานเลยทั่วทุกเว้ยพอมิมิโรยยังกงนี่เวกงนี่ยังตัวยังตัวเอาเวตัวสีบัวตัวสวยเนาะมิมิโอบังกูมิมิโอบังกูเนาะมิมิโอบังชูกูกันพิวเบบัลลังอ่ะมิมิโอบังกูกันพิวที่ดูย้ายกูพิวภาษาการนี่โอ้เฮ้ปุ๊บยังไรบ้างยังตัวเวตัวพิวเอาเงินพิวเจ้าลามาอาทิตย์จะไปพิบเลยแล้วสกตรงนี้ลิติชาวว่าแอปเทลิกรามามีดูยาวเลยไฟบ้านนั้นก็เช่าเชียร์ตรงเลยนี่ติดต่อคนพี่บ้านเจ้าตัวเดิมเลยดีแล้วเดี๋ยวมันวิจิตรสั้นๆเอาเงินซื้อบีซีบีดอกเนาะวิจิตรกันเขาสิยาลูกว่าไหมเยรียลิโกสิยาพอพี่บ้านไหมวิจิตรกันเป็นตลาดอะไรกันมาเขาบอกว่าดีแล้วเดี๋ยวมันวิจิตรซื้อบีบีลักวันสิยาด้วยง่ายอะไรนี่ตัวแบบมาเนาะง่ายกันนั่นพี่เนี่ยมีมังวิสุง่ายอะไรบ่อเมริกันตัวง่ายโดนละบ่อนักไทยตัวง่ายแบบบ่ง่ายอยู่มั้งบ่ดีลงเยอะบ่ต้องมาหูยเลยมีมังวิง่ายอะไรอยู่ไล่มาใหญ่ชาวปุ่นเล็กทุบสอบเป็นตัวมาบอกเป็นอันนี้ยาวนี่เนี่ยเวลามาเสียแต่เตะลูกยีบะเป็นน้ำมาจีจีอะไรเนาะนับพะโล้มาจีเลยอะไรเวลามาเสียเสียรู้ดีรู้ว่าเวลามาเสียแต่เตะดีกว่ามาไปจีเวลามาเสียแต่เตะสุยยีบีกว่าเด็กอะพลัสเซ่เรามาเราคิดเด็กอะอะไรอย่างฮาริบุอะชีลีเนี่ยเชยสวยบีไม่มีอะสายเงินเราไงเดี๋ยวมาเชยสวยทับอะกะอะซ่าซ่าอย่าอะซิมบีเอาเงินรูดแต่บีโลงวยจีกันกองน้ำไม่สุดเลยจังพี่เอ็งตอนนี้หน้าตาตาบีดีอะลูกอะซ่าซ่าอย่าอะซิมบีโลเอาเงินมุดเลยลีบีไปใส่จ้าวันที่จังเสียกันสุดเอาเงินเนี่ยเอ็งหน้าตาตาบีดีเลยยาวชีวะเอ็งอะไรไปเสียบุเชฟบีจ้าว